ပညာရေးဝန်ကြီးဌာနကဆရာဆရာမတွေနဲ့ဝန်ထမ်းတွေယာတူတိုးပေးတဲ့အခါမညီမျှမှုတွေရှိနေတာကြောင့်ဤပညာတက္ကသိုလ်တွေကွန်ပျူတာတက္ကသိုလ်တွေကဆရာဆရာမတွေကဇူလိုင်လ31ရက်နေ့ကစပြီးဖဲချိုးပြကမ်ပိန်းပြုလုပ်နေပါတယ်။ဒီကမ်ပိန်းပြုလုပ်ရတဲ့အကြောင်းရင်းတွေကိုတော့ရန်ကုန်မှာရှိတဲ့မြန်မာဂျာနယ်လစ်ကွန်ရက်ရုံးခန်းမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဖဲချိုးပြကမ်ပိန်းလှုပ်ဆောင်နေချိန်အတွင်းနစ်နာခဲ့တဲ့ဆရာဆရာမတွေစီကနေစစ်တမ်းကောက်ယူပြီးနိုင်ငံတော်အတိုင်းအမြံရုံးနဲ့သမရရုံးတွေကိုတင်ပြသွားမယ်လို့ရန်ကုန်နောက်ပိုင်းဤပညာတက္ကသိုလ်ကကတိကဒေါ်မူမူအေးကပြောပါတယ်။နင့်နာတဲ့ဆရာဆရာမတွေရှာစစ်တမ်းကောက်မယ်။အဲဒီစစ်တမ်းပေါ်မှာမူတည်ပြီးတော့ဆရာမတို့က data analysis လုပ်တယ်။စံယာရုလုံးသက် live ဘလောက်ရှိနေပြီ၊ပညာရေးချင်းကဘလောက်ရှိနေပြီ၊ယာရုတို့ကဘယ်ချိန်မှာနင့်နာပြီးကြံခဲ့တယ်။အဲဒီစစ်တမ်းပေါ်မှာမူတည်ပြီးတော့နိုင်ငံတော်အကြံပေးဒေါ်ဆန်းစုကြည်နဲ့ခုနပညာရေးဝန်ကြီးဌာနသမရယုံဖတ်တည်ဖြစ်ပေါ့နော်အဲ့ဒီအထိကိုကျွန်မတို့စစ်တမ်းအစီရင်ခံစာတစ်ခုပို့သွားမှာအဲ့ဒီပုံမှာမူတည်ပြီးတော့မှဆက်ပြီးတော့ဆောင်ရွက်ရမယ်ဥစ္စာတွေတော့ရှိတာပေါ့နော်ဖဲချိုးပြကမ်ပိန်းကဆရာဆရာမတွေယာရုတိုးပေးဖို့လှုပ်ဆောင်တာမဟုတ်ပဲယာရုတိုးပေးတဲ့အခါအခွင့်အရေးတန်းတူညီမျှဖို့အတွက်လှုပ်ဆောင်တာဖြစ်တယ်လို့စာနယ်ဇင်းရှင်းလင်းပွဲမှာပြောဆိုခဲ့ကြပါတယ်အလုတ်ဝင်တော့ကလုတ်သက်နှစ်နှစ်ပြည့်တဲ့အခါလက်ထောက်ကတိကယာရုတိုးမြင့်ပေးဖို့မူဝါဒရှိခဲ့ပေမဲ့လုတ်သက်ခုနှစ်နှစ်အထိတရုတ်ပြယာရုပဲဆက်လုပ်နေရတယ်လို့ဆိုလာသူကတော့ဒေါ်မြစုကြည်ပါဒါမှဆိုလို့ရှိရင်2010ခုနှစ်မှာဒီဟိုပညာရေးဤပညာတက္ကသိုလ်ကဝန်ထမ်းဖြစ်လောက်ဆောင်နေရပါချင်း9နှစ်ကျော်ပြီပေါ့နော်အဲလိုမျိုးကျမတို့ဆောင်ဝင်အောင်မှာ2နှစ်နဲ့ BE စင်ကျမ BE ပါအဲလက်ရှိတော့ Master တက်နေ BE နဲ့ဆိုရင်2နှစ်နဲ့ဆိုရင်တစ်ထောက်ကတိကအဲဂျာတူဖြစ်တိုးမြင့်ပေးဖို့မူဝါဒတက်တေချာကြီးချာတက်မှတ်ပြီးသားရှိပါချင်းဒါမဲ့လည်းကျမအခုလောက်သက်9နှစ်ကျော်ပြီအခုချိန်ထိအဲဂျာတူတိုးတယုတ်ပြပါပဲရှင့်တယုတ်ပြပါပဲဟုတ်